စာရေးဆရာနေတမန်ရဲ့အလောင်းအမွာအမည်ရှိတဲ့ဝိတုလူကိုအတန်တဝိတုလူအဖြစ်တင်ဆက်သွားမှာဖြစ်ပါတယ်။1989ခုနှစ်ကမြဝကျုံးပေါ်ဒေသရှိမြို့ကြီးတစ်မြို့ပတ်ဝန်းကျင်မှာဖြစ်ပျက်ခဲ့တဲ့ဖြစ်ရပ်စံတစ်ခုဖြစ်ပါတယ်။ဦးကျော်စွာတန်းဟာမြဝကျုံးပေါ်ဒေသကိုအကြိမ်ကြိမ်ရောက်ဖူးတော်လဲယနေ့သွားရောက်မဲ့ကျုံးကလေးကိုမူဒီကြိမ်တစ်ခါမှမရောက်ဖူးသေးပါဘူး။ဦးကျော်စွာတန်းဟာယခင်ကအစိုးရဌာနကြီးတစ်ခုမှာအရာရှိကြီးတူအဖြစ်တာဝန်ထမ်းဆောင်ခဲ့ပါတယ်။အသက်50အရွယ်မှာနှစ်ပြည့်ပင်စင်ယူခဲ့ပါတယ်။ပင်စင်ယူပြီးမှပုဂ္ဂလိကကုမ္ပဏီကြီးတစ်ခုကခေါ်ယူတဲ့အတွက်ကြောင့်ထိုကုမ္ပဏီမှာထိပ်ပိုင်းအရာရှိတစ်ယောက်ဖြစ်ထပ်မံလုပ်ကိုင်နေခြင်းဖြစ်ပါတယ်။ကုမ္ပဏီဟာပင်လယ်ထွက်ကုန်ပစ္စည်းများကိုနိုင်ငံခြားသို့တင်ပို့ရောင်းချတဲ့ကုမ္ပဏီဖြစ်ပါတယ်။ယခုခီးထွက်လာခြင်းမှာပင်လယ်ဝါကကျုံကလေးတစ်ခုပေါ်မှာတည်ရှိတဲ့မိမိတို့ကုမ္ပဏီပိုင်းစက်ရုံကိုစစ်ဆေးရန်ထွက်လာခဲ့ခြင်းဖြစ်ပါတယ်။ဦးကျော်စွာတန်းသွားရောက်မဲ့ကျုံးမော်ရှိရွာကလေးအမည်ကတော့ကန်းညိုရွာလို့ခေါ်ပါတယ်။ကျုံကလေးဘော်ကကန်းညိုရွာကိုယနေ့နေ့လယ်မှာကုမ္ပဏီကစီစဉ်ထားတဲ့အထူးရည်ရင်နဲ့သွားရောက်ရမှာဖြစ်ပါတယ်။ဦးကျော်စွာတန်းဟာမနေ့ကရန်ကုန်ကထွက်လာခဲ့ပြီးဒီမြို့ကဟိုတယ်ကြီးတစ်ခုမှာတဲခိုနေခဲ့ပါတယ်။ဦးကျော်စွာတန်းဟာကျုံကလေးကိုထွက်ခွာမဲ့တင်းမောထွက်ဖို့အချိန်လိုနေသေးတဲ့အတွက်ကန်းနာဘက်ကိုလေညင်းကန်ထွက်ဖို့နေ့လယ်သာစားပြီးမှဟိုတယ်ကနေတယောက်ထဲလမ်းလျှောက်ထွက်လာခဲ့ပါတယ်။ဟိုတယ်ဟာမြစ်ကမ်းဆက်နဲ့မွေးလာတာကြောင့်မကြမီမှာပဲမြစ်ကမ်းနားကိုရောက်သွားပါတယ်။ဦးကျော်စွာတန်းကကမ်းဆက်ကနေပြီးမြစ်ထဲကရှုခင်းတွေကိုငေးမောကြည့်နေမိပါတယ်စိတ်ကမ်းမှာတင်းမောတွေရောဆက်လီတွေပါစိုက်ကတ်ထားပါတယ်ကျုံးကိုခီးထွက်ရင်ဒီစိတ်ကမ်းကနေပဲမိမိတို့တင်းမောထွက်ခွာရမှာကိုဦးကျော်စွာတန်းသိထားပါတယ်ဦးကျော်စွာတန်းမြစ်ထဲကိုငေးနေတုန်းမှာတစ်ဖက်ကလျှောက်လာတဲ့လူတစ်ယောက်ကဦးကျော်စွာတန်းကိုမြင်သွားပါတယ်ထိုလူကဦးကျော်စွာတန်းကိုအံ့ဩစွာကြည့်ပြီးအားရပါရနှုတ်ဆက်လိုက်ပါတယ်ဟာကောင်းကြီးဘာလုပ်နေတာတော့မင်းဘယ်တော့ရောက်နေတာလဲအောင်မဲကြည်စမ်းမင်းကတိုက်ပုံနဲ့ဘာနဲ့ဒီလိုတော့လေမြို့ကြီးသားလူလူဘာလူလူအဲဦးကျော်စွာတန်းကိုခေါ်ပြောနှုတ်ဆက်နေသူဟာဦးကျော်စွာတန်းကသူ့ကိုတန်းတော်နဲ့ပြန်ကြည့်နေတာကိုမြင်တဲ့အခါစကားတဝက်တစ်ပြက်နဲ့ရက်သွားပါတယ်ထိုသူမျက်နှာမှာသွေးသောအရေးအယောင်များထင်ဟပ်သွားပါတယ်မိမိနှက်ဆက်နေသူဟာမိမိတည်ကျွမ်းသူအမှန်တကယ်မှဟုတ်ရဲ့လားလို့သွေးသောဖြစ်သွားပုံမျိုးဖြစ်ပါတယ်ဖြစ်လဲဖြစ်လောက်ပါပြီတယ်အမှန်တကယ်လဲဦးကျော်စွာတန်းဟာသူ့အတည်ကျွမ်းမဟုတ်ပါဘူးမိတ်ဆွေလူမားနေပြီထင်တယ်ကျွန်တော်ကရန်ကုန်ကလာတဲ့ဧည့်တွေပါဗျာဟင်ဟုတ်လားတူလွန်းလို့ပါဗျာကျုပ်တို့ရွာကလူနဲ့တကယ်ကိုတူတာဗျာစိတ်မဆိုးနဲ့နော်။နောင်ကြီးကျုပ်လူမသွားတာပါ။လူစိမ်းကသူ့ကိုတောင်းပန်ပြီးလူမတဲ့အတွက်ရှက်သွားဟန်နဲ့ခတ်တုတ်တုတ်ထွက်ခွာသွားပါတော့တယ်။ဦးကျော်စွာတန်းကထိုလူကိုငေးပြီးကြံခဲ့ပါလေ။သူ့ကိုလူမနှုတ်ဆက်တဲ့လူဟာတောသူတောင်သားတဦးအသွင်ဝစ်စင်ထားသူဖြစ်ပါတယ်။ခေါင်းပေါင်းကြီးနဲ့အစိုးတူတူဝစ်ထားတဲ့လူဖြစ်ပါတယ်။ဦးကျော်စွာတန်းနဲ့လူမခံရတဲ့သူ့အတိတ်မိတ်ဆွေဟာလည်းသူလိုတော်သူတောင်သားတယောက်ပဲဖြစ်ပုံရပါတယ်။ကျုပ်တို့ရွာကလူနဲ့တူလို့ပါလို့ပြောသွားတယ်မဟုတ်ပါလား။ထိုလူဟာသူ့ကိုအမှန်တကယ်ပင်လူမားခဲ့ကြောင်းဦးကျော်သာတန်းယုံကြည်ပါတယ်။တမင်တကာပုံမားရိုက်တာမဟုတ်နိုင်ပါဘူး။ထိုသူအသွင်တရံကရိုးသားတဲ့တောသားတဦးဖြစ်မှန်းသိသားနေပါတယ်။ဦးကျော်သာတန်းဟာမိမိနဲ့အမားခံရတဲ့လူဟာမိမိနဲ့ဘလောက်ထိအောင်များတူလို့ပါလေလို့စဉ်းစားနေမိပါတော့တယ်ဘိုးမာတင်ဟာမြေကမ်းဆက်မှာရက်နေတဲ့လူကိုရုတ်တရက်အမြင်မှာရွာကကိုကြမောင်းလို့ထင်မှတ်ပြီးအားရပါရနှုတ်ဆက်လိုက်မိပါတယ်ပြီးမှထိုလူဝစ်စားစင်ရင်ထားပုံကတန့်ပြက်တက်ရက်ပြီးမြူကြီးသားဟန်ပေါက်နေပုံပညာတတ်လူတန်းသားဟန်ပေါက်နေပုံတို့ကိုကြည်ရင်းကကိုကြမောင်းမှဟုတ်ပါလိမ့်စားလို့ချက်ချင်းတန်တရားဝင်သွားခဲ့ပါတယ်။စ
စကားကိုပင်ဆုံးအောင်မပြောမိပဲထိုလူကိုအကဲခတ်ကြည့်နေမိပါလေထိုလူကသူဟာရငုံဝတ်လာတဲ့ဧည့်သည်ဖြစ်ကြောင်းပြောလိုက်တဲ့အခါဖိုးမာတင်ရှက်သွားမိပါလေမျိုးကြီးသားတစ်ယောက်ကိုလူမနှုတ်ဆက်မိတဲ့အတွက်လဲအားနာသွားပြီးသူ့ရှေ့ကအမြန်လစ်ထွက်လာခဲ့ပါတော့တယ်ထိုလူဟာသူ့ရွာကကိုကြမောင်နဲ့အလွန်မြင်တူတာကြောင့်သူမားမိတာသူ့အလွန်မဟုတ်လို့ပဲတွေးမိပါတယ်ထိုလူနဲ့ကိုကြမောင်ဟာမျိုးသားပညာတတ်နဲ့တောနေလက်လုံလက်စားအသွင်ပြင်းမျိုးသားကွာခြားပါတယ်ရုပ်ရည်အရက်အမောင်းတို့ဟာအတူတူပင်ဖြစ်ပါတယ်ဖိုးမာတင်ကထိုအကြောင်းကိုရွာရောက်ရင်ပြန်ပြောပြရအောင်မယ်လို့တေးထားလိုက်ပါတယ်ရွာပြန်ဖို့အတွက်ရွာကိုသွားတဲ့ဆက်လီရှိတဲ့ကန်းဆက်ကိုဆင်းလာခဲ့ပါတယ်ဆက်လီနားကိုရောက်တဲ့အခါဖိုးမာတင်အတွက်ပိုပြီးအံ့ဩစရာကြုံရပါတော့တယ်သူမြို့ကြီးသားနဲ့လူချင်းမှားခဲ့တဲ့သူတို့ရွာကကိုကြမောင်ဟာဆက်လီပေါ်မှာရောက်နေတဲ့အတွက်ဖြစ်ပါတယ်ဖိုးမာတင်ကကိုကြမောင်ကိုတွေ့တွေ့ချင်းကိုကြမောင်နဲ့အခြားလူတယောက်ကိုမှားပြီးနှုတ်ဆက်ခဲ့တဲ့အကြောင်းထိုလူဟာကိုကြမောင်နဲ့ရုပ်ချင်းချွတ်ဆူတူယုံမကအသက်အရွယ်ချင်းလည်းအတူတူပင်ဖြစ်ကြောင်းပြောပြလိုက်ပါတယ်။ဖိုးမာရင်စကားကိုဦးကြမောင်ကစိတ်မဝင်စားနိုင်အားပါဘူး။မြို့ကိုတက်ဝဲတဲ့ကုန်ပစ္စည်းတွေကိုအလုတ်သမားတွေနဲ့ဆက်လီပေါ်တင်နေတဲ့အတွက်ကြောင့်ဖြစ်ပါတယ်။ဦးကြမောင်ကသူတို့ရွာမှာကုန်ပစ္စည်းမျိုးစုံရောင်းတဲ့ကုန်စုံဆိုင်ကြီးဖွင့်ထားပါတယ်။ရွာမှာတော့အတန်အသင့်ကျွဲဝချမ်းသာတဲ့သူဖြစ်ပါတယ်။ဆိုင်အတွက်လိုအပ်တဲ့ပစ္စည်းတွေကိုမကြမကြအခုလိုပဲမြို့ကိုတက်ဝဲနေကြဖြစ်ပါတယ်ခမရဒီဆက်လီနဲ့ပြန်လိုက်မှလားကိုကြမောင်အေးဘောဗျကျုပ်လဲလိုက်မှခမရဘယ်တော့မှရောက်တာလဲကျုပ်ရောက်နေတာနှစ်ရက်ရှိပြီကျုပ်နဲ့တွေ့တဲ့လူကဗျခမရနဲ့တော်တော်ဒူတာပဲလူလူမရှားဘောဗျနင်းနေခလိုက်အောင်ကိုမာတင်နောက်မှအလုသမားတယောက်ပစ္စည်းထမ်းပြီးတက်လာတယ်ဥမာတင်ကလောလောဆယ်ဦးကြမောင်မအားသေးတာကြောင့်ဆက်လီထွက်မှာပဲထိုအကြောင်းကိုဆက်လီပေါ်မှာပြောတော့မယ်လို့တေးထားလိုက်ပါတယ်ဦးမာတင်ရောဦးကြမောင်မမကြခင်ဆက်လီထွက်လာရမှာစိန်ဝင်းလိုင်းအမိရှိတဲ့ထိုဆက်လီနဲ့ပါသွားကြပါတယ်သူတို့ပြန်မဲ့ရွာကပင်လယ်ထဲကကျွန်းလေးတစ်ကျွန်းပေါ်မှာရှိတဲ့ကန်းညူဆိုတဲ့ရွာပဲဖြစ်ပါတယ်ဦးကြောသားတန်းတဲ့အဖွဲ့ဟာညနေ3နာရီမှာတိမ်ကြံမြည်ရှိတဲ့မော်တော်ဘုတ်နဲ့ကမ်းညိုရွာကိုထွက်ခွာလာခဲ့ကြပါတယ်။ဦးကျော်စွာတန်းဟာမှန်ပြောင်းတက်လက်နဲ့ပတ်ဝန်းကျင်ရှုခင်းများကိုကြည့်ရင်းမော်တော်ဘုတ်ပေါ်မှာပါလာခဲ့ပါတယ်။စမ်းတစ်တဲ့ရှုမြော်ခင်းများကြောင့်ဦးကျော်စွာတန်းစိတ်များလန်းဆန်းလျက်ရှိပါတယ်။ရာသီဥတုကလည်းตาရလျက်ရှိပါတယ်။ဒီလိုနဲ့သူတို့မော်တော်ဘုတ်လေးဟာပင်လယ်ဝကိုရောက်လာပါတယ်ပင်လယ်ထဲအရောက်မှာရာသီဥတုအခြေအနေကပြောင်းလဲသွားပါတယ်မိုးသားများညှို့မှိုင်းတက်လာပါတယ်လေပြင်းများလည်းကျလာပါတယ်တပည့်လေးတစ်ယောက်ကဥကျော်သာတန်းကိုဆရာတင်မောအတွင်းထဲဝင်နေပါလို့လာပြီးပြောပါတယ်ဥမာတင်နဲ့ဦးကြမောင်တို့ပါလာတဲ့ဆက်လီဟာညနေပိုင်းမှာပင်လယ်ဝကိုရောက်လာပါတယ်။ဆက်လီထွက်ခါစားကရုပ်ရုပ်တဲတဲဖြစ်နေတဲ့အတွက်ဥမာတင်ဟာဦးကြမောင်ကိုသူနဲ့တူတဲ့လူအကြောင်းမပြောပြသေးပါဘူး။ဥမာတင်နဲ့ဦးကြမောင်ဟာဆက်လီပေါ်မှာနေရာချင်းလဲတခြားစီဖြစ်နေပါတယ်။ပင်လယ်ဝကိုအထွက်လူတွေငြိမ်သက်အိတ်ငိုက်နေချင်းကြမှာဥမာတင်ဟာဦးကြမောင်ရှိရာကိုထလာပြီးထိုအကြောင်းကိုပြောပြလိုက်ပါတယ်။ဦးကြမောင်ကဥမာတင်စကားတွေကိုနားထောင်ရင်းထိုလူဟာမိမိနဲ့ဘလောက်ထိအောင်တူပါလဲတော်တော်များတူလေသလားလို့တွေးနေမိပါတော့တယ်ထိုစဉ်မှာပဲဆက်လီလူးလွန့်သွားပါတယ်လေပြင်းကြတယ်ဆက်ခန်းထဲကပြောလိုက်တဲ့အတန်ကိုလည်းကြားလိုက်ရပါတယ်ဒီညကမမျော်လင့်မဲပင်လယ်ပြင်မှာမုန်တိုင်းတစ်ခုတိုက်ခတ်သွားခဲ့ပါတယ်မုန်တိုင်းစာချိန်မှာညမှောင်ကြီးပြိုးနေပါပြီ
လာမိုင်ညာလည်းဖြစ်မုံတိုင်းလည်းကြလာလို့ပင်လေပင်ထဲမှာအမောင်တူလွှမ်းပြီးဘာလို့မှမမြင်ရတော့ပါဘူးဥကျော်စွာတန်းပါလာတဲ့တိမ်ပြန်မော်တော်ဘုတ်ဟာဖြင်းညင်းစွာမောင်းနှင်ရင်ခရီးဆက်ခဲ့ပါတယ်ထိုနည်းတူဥကျမောင်ပါလာတဲ့စိတ်ဝင်းလိုင်ဆက်လီဟာလည်းပင်လေထဲမှာမုံတိုင်းမိပြီးလမ်းပျောက်သွားခဲ့ပါတယ်ဆက်လီကိုပင်လေပင်ထဲမှာရပ်ထားလို့မရတဲ့အတွက်စန်းတဝါဝါနဲ့ဆက်လက်မောင်းနှင်ခဲ့ရပါတယ်မုံတိုင်းကြပြီးနာယီဝက်တာတာလောက်မှာစိန်ဝင်းလိုင်ဆက်လီရဲ့နောက်မြီးကိုတစုံတစ်ခုနဲ့ဝင်းတိုက်ချင်းခံလိုက်ရပါတယ်စိန်ဝင်းလိုင်ဆက်လီလည်းလဲထွက်သွားပြီးဆက်လီဝမ်းပိုက်ဟာပောက်သွားပါတော့တယ်ထို့နည်းတူမုံတိုင်းကြမှာစန်းတဝါဝါမောင်းနှင်လာခဲ့တဲ့တိမ်ပြန်မော်တော်ဘုတ်ဟာရှေ့မှာရှိတဲ့အရာဝတ္ထုကိုမမြင်သာပဲဝင်းတိုက်လိုက်မိပါတယ်တိမ်ပြန်မော်တော်ဘုတ်တိမ်ဆောင်သွားပါတယ်မုံတိုင်းကြမှာတိမ်ပြန်မော်တော်ဘုတ်ဟာမိမိရှိရာသွားနေတဲ့စိန်ဝင်းလိုင်ဆက်လီကိုအရှိန်ပြင်းစွာဝင်တိုက်မိခြင်းဖြင့်ဖြစ်ပါတော့တယ်။တိုက်မိလိုက်တဲ့ရေရင်နှစ်စီးသလုံးဟာလေပြင်းမုန်တိုင်းတံကြောင့်ရေအောက်ကိုနစ်မြုပ်သွားခဲ့ပါတော့တယ်။နောက်တစ်နေ့မနေ့မှာစိန်ဝင်းလိုင်ဆက်လီနဲ့တိမ်ပြန်မော်တော်ဘုတ်တို့တိုက်မိပြီးနှစ်စီးလုံးနစ်မြုပ်သွားတဲ့တဲ့ရင်ထွက်ပေါ်လာပါတယ်။ရေရင်တိုက်မှုမှာတိမ်ပြန်မော်တော်ဘုတ်ဘော်ကတင်မော်တာတဦးနဲ့စိန်ဝင်းလိုင်ဆက်လီဘော်ကခရီးတဲ့၃ဦးကိုသာအသက်ရှင်လျက်ကယ်တင်နိုင်ခဲ့ပါတယ်။ပျောက်ဆုံးနေသူများကိုတက်ဆိုင်ရာကအပူတပြင်းရှာဖွေလျက်ရှိပါတယ်။တင်မော်နေမြုပ်တဲ့တရင်ကြောင့်ရန်ကုန်ကဥကျော်သာတန်းရဲ့မိသားစုနဲ့အတူကုမ္ပဏီမှတာဝန်ရှိသူများမြို့ကိုရောက်လာကြပါတယ်။တရင်ကြားနဲ့ကန်းညိုရွာကဥကြမောင်မိသားစုလည်းရောက်လာကြပါတယ်။နစ်မြုပ်သွားတဲ့ရေရင်တွေကကွယ်လွန်သူတို့ရဲ့အလောင်းတွေဟာဆေးရုံကြီးကိုတတုပ်ပြီးတတုပ်ရောက်လာလျက်ရှိပါတယ်။ဆက်လီပေါ်မှာလိုက်ပါသွားတဲ့ခီးတဲ့စရင်မော်တော်ဘုတ်ပေါ်မှာလိုက်ပါသွားတဲ့အမီစရားများအရာအလောင်းမတွေသေးပဲပျောက်ဆုံးနေသူတွေကြံ့ရှိနေပါသေးတယ်။ဥကြသွားတန်းရဲ့မိသားစုဟာဆေးရုံကြီးမှာစောင့်ဆိုင်းပြီးရောက်လာတဲ့အလောင်းတွေကဥကျော်စွာတန်းအလောင်းကိုရှာဖွေလျက်ရှိပါတယ်ယခုထိဥကျော်စွာတန်းအလောင်းကိုမတွေ့ရသေးပါဘူးဥကျော်စွာတန်းရဲ့မိသားစုမှာဇနီးနဲ့သမီး၃ယောက်တို့ဖြစ်ကြပါတယ်ဆေးရုံကြီးမှာရေရင်နှိမ့်မြုပ်ရာ၌ပါသွားတဲ့အခြားသူတို့ရဲ့မိသားစုတွေလည်းရှိနေကြပါတယ်အလောင်းကိုတွေ့ရှိသူဆွေမျိုးသားချင်းတို့ရဲ့ငိုယိုတန်တွေနဲ့ဆေးရုံရေခဲတိုက်တဝိုက်မှာစုညံလျက်ရှိပါတယ်နောက်ထပ်ရောက်လာတဲ့အလောင်းတွေကိုတိုးဝေ့ကြည့်ရင်းနဲ့လည်းရုပ်ရုပ်တဲတဲဖြစ်နေကြပါတယ်ထိုထဲမှာကန်းညိုရွာကဥကြမောင်မိသားစုလည်းပါဝင်ပါတယ်ဥကြမောင်မိသားစုမှာဇနီးနဲ့တမီး၃ယောက်ဖြစ်ကြပါတယ်ဥကြမောင်လောင်းကိုယခုထိမတွေ့ရသေးပါဘူးနောက်ထပ်လောင်းတလောင်းရောက်လာတယ်သတင်းစကားကြောင့်ဥကြမောင်ရဲ့တမီးအကြီးမာလာဟာအလောင်းကိုအပြေးအလွှာကြည့်ရှုလိုက်ပါတယ်အလောင်းဟာယောက်ျားအလောင်းဖြစ်ပြီးတကူလုံးကိုပိတ်ဖြူသွားနဲ့ဖုံးအုပ်ထားတဲ့အတွက်မိသူမိဝါဖြစ်ကြောင်းမသိရသေးပါဘူးအလောင်းဆောင်နေသူအလုံးအလောင်းရှိရာကိုစုဝေးရောက်ရှိလာကြပါတယ်ဥကျော်စွာတန်းရဲ့တမီးအကြီးခင်မာလာတန်းဟာလျင်မြန်တွက်လက်စွာနဲ့ပြေးလာရာခြေဆုံးကိုရောက်သွားပါတယ်ဥကြမောင်ရဲ့တမီးအကြီးမာလာကလည်းရောက်လာတဲ့အလောင်းကိုကြည့်ဖို့ဘလူးအုပ်စုခြေဆုံးမှာရှိနေပါတယ်အလောင်းပေါ်မှာလွှမ်းထားတဲ့ပိတ်ဖြူသားကိုလှလိုက်ပါတယ်ဟင်အဖေဦးဒေဒီမာလာနဲ့ခင်မာလာတန်းတို့နှုတ်ကဂျိုင်းတူထွက်ကြလာတဲ့စကားလုံးများဖြစ်ပါတယ်အဖေလောင်းကိုတွေ့ပြီးအဖေလောင်းကိုတွေ့ပြီးအမေညီမလေးတို့လာကြလာကြမာလာကသူ့မိသားစုကိုလှမ်းခေါ်လိုက်ပါတယ်မမ်မီဒေဒီဒီမှာတွေ့ပြီးခင်မာလာတန်းကလည်းသူ့မိခင်နဲ့ညီမများကိုလန့်ခေါ်လိုက်ပါတယ်မသက်ဆိုင်သူတွေကအလောင်းရှိကရှဲသွားကြပါတယ်ဒါပေမဲ့ထိုလူတွေဟာမာလာနဲ့ခင်မာလာတန်းတို့မိသားစုနှစ်စုအငင်းပွားနေတာကိုတွေ့လဲရတဲ့အခါမှာအလောင်းဤကိုဝိုင်းအောင်လာကြပြန်ပါတယ်ဒါကျမတို့ဖေဦးကြမောင်မဦးမဟုတ်တာဒါတို့ဖေဦးကြသာတန်းမမာလာနဲ့ခင်မာလာတန်းကအလောင်းရဲ့တစ်ဖက်တစ်ချက်စီမှာရဲ့ရင်အငင်းပွားလိုက်ကြပါတယ်အလောင်းဟာအဝိအစားများမရှိတော့ဘဲကိုလုံးဒီဖြစ်လျက်ရှိပါတယ်
တို့ဖေဖေတတ်ပုံပါတယ်ပြမယ်ဟုတ်ပါတယ်မင်းကလေးဟော်ဒီပုဂ္ဂိုလ်ဟာဥရောကုမ္ပဏီကဥရောအရာရှိဥကျော်စွာတန်းမှာမင်းကလေးတို့အဖေဟုတ်မဟုတ်တေချာကြည့်ပါဦးခင်မာလာတန်းဘက်ကကုမ္ပဏီလူကြီးတူကဝင်ပြီးထောက်ခံပါတယ်ခင်မာလာတန်းကလည်းသူ့မိခင်စီကတတ်ပုံတောင်းယူပြီးတတ်ပုံကိုအများမြင်သာအောင်အလောင်းနဲ့ရှင်ပြလိုက်ပါတယ်ဟိုဒီလိုဆိုရင်ကျမတို့လည်းတက်တည်ပြစရာရှိတာပဲဒီမျိုးပေါ်မှာကျမတို့အဖေဦးကြမောင်ကိုတိတဲ့လူတွေအများကြီးရှိတယ်တစ်ဖက်နဲ့တစ်ဖက်သူ့အလောင်းကိုအလောင်းအငင်းပွားနေကြစင်မှာဦးကျော်စွာတန်းရဲ့တပည့်တူအနားကိုရောက်လာပါတယ်အလောင်းတစ်လောင်းရောက်လာပြန်ပြီအဲ့ဒီအလောင်းကမှဆရာအလောင်းဖြစ်နေမလားမသိဘူးလိုက်ကြည့်ပါဦးဟင်ဘာဖြစ်လို့လဲဒီအလောင်းနဲ့အဲ့ဒီအလောင်းရုပ်ချင်းချက်ဆွတူနေလို့ပါဟေးဟင်နှစ်မိသားစုလုံးနောက်ထပ်ရောက်လာတဲ့အလောင်းစီကိုအပြေးအလွှားရောက်သွားကြပါတယ်။ထိုအလောင်းကိုမြင်လိုက်ရတဲ့အခါနှစ်မိသားစုလုံးနှင်တဲ့မိကဘာမှမပြောနိုင်အောင်ဖြစ်သွားကြပါတော့တယ်။မိသားစုနှစ်ခုလုံးမှာအလောင်းနှလောင်းကိုကြည့်ပြီးဘယ်ဟာကိုဖခင်ဆိုတာမခွဲနိုင်အောင်ဖြစ်သွားကြပါတယ်။ဇနီးနှစ်ယောက်လုံးလည်းဘယ်ဟာကိုယောက်ျားမှန်းမခွဲကြတတ်အောင်ဖြစ်နေပါတော့တယ်။ရေနစ်သေးကဲလို့အဝိအစားများကင်းမဲ့နေတဲ့အလောင်းနှလောင်းမှာခွဲကြနိုင်တဲ့အထောက်အထားတခုမှရှာမတွေ့ပါဘူးရုပ်ရည်အရမ်းမောင်းတာမကသပင်းပုံစံချင်းပါတူနေကြပါတယ်အသက်ကြီးလာလို့ဗိုက်ရွှဲလာခဲ့ရာဗိုက်ရွှဲပုံချင်းပင်တူနေကြပြန်ပါတယ်မိသားစုနှစ်စုဟာတဦးကိုတဦးကြည့်ပြီးကြောင်အာအဖြစ်ကုန်ကြပါတော့တယ်ထိုအခါမှတမိသားစုနဲ့တမိသားစုဘဲသူဘဲဝါတွေဆိုတာစုံစမ်းမေးမြန်းမိကြပါတော့တယ်ဦးကျော်စွာတန်းမိသားစုဟာရန်ကုန်ကလာခဲ့ကြခြင်းဖြစ်ပြီးစနီးဖြစ်သူကဒေါ်ဒီစီတမီ3ယောက်ကခင်မာလာတန်းခင်အုံမာတန်းနဲ့ခင်တီရာတန်းဟူ၍ဖြစ်ကြပါတယ်။ဦးကြမောင်မိသားစုကတော့ကန်းညူရွာမှဖြစ်ပြီးဇနီးဖြစ်သူကဒေါ်အေးခင်တမီ3ယောက်ကမာလာဆန္ဒာနဲ့အန္ဒာတို့ဖြစ်ကြပါတယ်။ဖခင်2ယောက်ရုပ်ချင်းချက်စွတူနေယုံမကတမီကြီး3ယောက်ရှိတာချင်းလဲတူနေပါတယ်။အကြီးဆုံးတမီ2ယောက်ရဲ့နာမည်ချင်းတောင်တူနေကြပြန်ပါသေးတယ်။အရေးကြီးတာကဒီပြဿနာကိုဘယ်လိုရှင်းမလဲဘသူကိုဦးကြမောင်ဘသူကိုဦးကျော်စွာတန်းအဖြစ်သတ်မှတ်တကြိုကြမှာလဲဆရာမှာတော့မိဘတွေမရှိတော့ဘူးမွေးချင်းညီကိုမောင်နှမတွေလည်းမရှိဘူးဟုတ်တယ်နော်မမတ်ဒီစီဦးကျော်စွာတန်းရဲ့တပည့်တူကဝင်ပြောလိုက်ပါတယ်ဟုတ်ပါတယ်ကိုကျော်စွာတန်းသူ့မိဘတွေရဲ့တူတဲတော်သားပါဘာဖြစ်လို့လဲကျွန်တော်ဆိုလိုတာကဒီလိုပါမမတ်ဒီစီဆရာမမိဘတွေညီကိုမောင်နှမအရင်တွေရှိနေရင်ဒီအလောင်းနှလောင်းထဲမှာဆရာဟာဘယ်သူပါဆိုတာခွဲနိုင်ကောင်းခွဲနိုင်လိမ့်မယ်ထင်လို့ပြောတာပါမမကသူဇနီးပါကွယ်နှစ်ပေါင်း30နီးပါးပေါင်းလာတာပါမမတော့မခွဲတတ်ဘူးဘယ်သူပါရောခွဲတတ်ဦးမှာလဲဟုတ်ပြီဒါဆိုရင်ကျမတို့မှာအဖွားရှိသေးတယ်အဖေရဲ့အမေအဖွားရှိသေးတယ်ဒီလိုနဲ့နောက်တစ်နေ့မှကန်းညိုရွာရှိဦးကြမောင်မိခင်ဒေါ်ညိုဆိုသူအဖွားအိုအားသွားရောက်ခေါ်ယူလိုက်ပါတယ်။ဒေါ်ညိုဟာအသက်85နှစ်အရွယ်ရှိအဖွားအိုတူဖြစ်ပြီးမျက်စိမမြင်တော့ပါဘူး။မျက်မမြင်အဖွားအိုကအလောင်းနှလောင်းနဲ့ကသူ့သားဘယ်သူဖြစ်တယ်ဆိုတာကိုဘယ်လိုများခွဲခြားပြနိုင်မှာပါလဲ။နှစ်မိသားစုလုံးပင်စိတ်ဆောနေကြပါတယ်။ဖြစ်စဉ်ကိုကြားသိထားတဲ့အခြားလူတွေကလည်းစိတ်ဝင်စားစွာလာကြည့်နေကြပါတယ်။ဒေါ်ညိုကိုအလောင်းနှလောင်းရှင်ထားတဲ့ရေခဲလိုက်ထဲကိုလက်တွဲခေါ်ခဲ့ကြပါတယ်ရေခဲတိုက်ထဲရောက်မှအဖွားအိုကိုအကျိုးအကြောင်းရှင်းပြလိုက်ရပါတယ်အဖွားအိုဟာမျက်စိမမြင်ရုံသာမကနားပါလေးနေပြီဖြစ်လို့ချွေးမှဖြစ်သူဒေါ်အေးခင်ကကြားအောင်អော်ပြောရပါတယ်အမေသားကိုကြမောင်ဆုံးပြီဆိုပေမဲ့ပြဿနာတစ်ခုရှိနေတယ်အမေရေကဆဲလို့ရတဲ့အလောင်းထဲမှာကိုကြမောင်နဲ့ရုပ်ချင်းချွတ်ဆွတ်တူတဲ့အလောင်းတစ်လောင်းပါနေတယ်အမေကျမပြောတာကြားတယ်နော်အဖွားအိုကခေါင်းညှိပြပါတယ်အဲ့ဒါကျမတို့ကိုကြမောင်ပဲသူဆိုတာခွဲလို့မရဖြစ်နေတယ်အလောင်းနှလောင်းကိုအမေလက်နဲ့ဆန့်ပြီးခွဲကြပေးပါအမေကအမေအရင်ဆိုတော့ကိုသားပဲသူဆိုတာသိမှာပါနော်အမေအဖွားအိုကဘာမှပြန်မပြောပါဘူးခေါင်းပဲညှိပြပါတယ်ဒေါ်အေးခင်ကဒေါ်ညိုကိုအလောင်းနှလောင်းရှင်ထားတဲ့နေရာကိုခေါ်သွားလိုက်ပါတယ်ဒီမှာပါအမေဆန့်ကြည့်ပါဦးအမေသားအလောင်းကဘယ်ဟာဆိုတာအဖွားအိုကတိမ်တီးပြီးအကျော်အပြိုင်ပြိုင်ထနေတဲ့လက်နဲ့အလောင်းတစ်လောင်းကိုဆန်းတက်လိုက်ပါတယ်
ပထမမျက်နှာကိုစမ်းသပ်ပြီးမျက်နှာပေါ်ကမျက်လုံးနှာခေါင်းပါးစပ်တို့ကိုစမ်းသပ်ကြည့်ပါတယ်ခြေဆုံးခေါင်းဆုံးလည်းကင်ကြည့်ပါတယ်အမေဒီအလောင်းကအမေသားကိုကြောင်မောင်လာရင်ဝိုင်းကြည့်နေသူတွေကအသက်ပင်မရှိမီပဲအဖွားအုပ်ထံကအဖြေကိုစောင့်မျှော်နေကြပါတယ်နောက်တလောင်းကဘယ်မလဲဒေါ်ညိုကမေးလိုက်ပါတယ်ဒေါ်ရေးခင်ကနောက်ထပ်အလောင်းတစ်ခုရှိကိုတွဲခေါ်သွားပြီးအဖွားအုပ်လက်နဲ့ထိပေးလိုက်ပါတယ်ပထမစမ်းသပ်တဲ့အလောင်းဟာဥကြမောင်မဟုတ်လို့နောက်တလောင်းကိုထပ်ပြီးစမ်းကြည့်တာများလားအတွေးပွားနေမိကြပါတယ်အဖွားအုပ်ဒေါ်ညိုကရခင်အလောင်းကိုစမ်းသပ်ခဲ့တဲ့နီးသူဒုတိယအလောင်းကိုအသေးစိတ်စမ်းသပ်ကြည့်ပြန်ပါတယ်ဘယ်လိုလဲအမေကိုကြမောင်ကဘာတူလဲဒေါ်အေးခင်ကစိတ်စောစွာမေးလိုက်ပါတယ်ဒေါ်ညို့ထံကအဖြေကိုအားလုံးမင်းစိတ်ဝင်စားစွာစောင့်စားနေကြပါတယ်နှစ်ယောက်စလုံးငါသားတွေပါပဲအေးရှင်ဟင်ဟာအိုအာမေရိတ်တန်တွေကရေခဲတိုက်တွင်မှဖိမ့်ထွက်သွားပါတယ်အမှန်တကယ်ပဲလားမျက်မမြင်ဖွားအိုဟာတတိတရားချွတ်ချော်ပြီးများထင်မိထင်ရပြောလေသလားတယောက်ကကြာမောင်တယောက်ကဘသူဥကျော်စွာတန်းมาတယ်အမေအဲ့ဒီမောင်ကျော်စွာတန်းရဲ့မိမကိုငါတွေ့ကျင်တယ်ကျမဒီမှာရှိပါတယ်ကျမနာမည်ဒေစီပါအမေဒေါ်ဒေစီကဒေါ်ညို့ရှေ့မှာလာရက်ပြီးပြောလိုက်ပါတယ်မင်းကလေးမင်းရဲ့ယောက်ျားဟာသူ့မိဘများရဲ့မွေးစားသားဆိုတာမင်းသိခဲ့သလားအဲ့ဒီလိုများသူကပြောခဲ့သလားကိုကျော်စွာကတခါမှအဲ့ဒီလိုမပြောဘူးပါဘူးအမေသူ့မိဘတွေကဥမောင်လှနဲ့တော့ထိထိတဲ့ကိုကျော်စွာဟာတူဦးတဲ့သောသားပါမွေးသားသားမဟုတ်ပါဘူးအေးလေဒီလိုပဲဖြစ်မှာပေါ့အဖြစ်မှန်ကိုသူတို့ဘယ်ပြောကျင်မှမလဲငါကိုယ်တိုင်တောင်ဘယ်သူမှမပြောပဲတက်တက်လုံးမျိုးတိတ်ထားခဲ့တာဟုတ်ရှင်ဒီလိုအေးဂျပန်ခေတ်တုန်းကပေါ့ဂျပန်ခေတ်လို့ခေါ်ကြတယ်အင်္ဂလိပ်အပြေးဂျပန်အဝင်ကာလမှာမညိုတက်ဟာ22နှစ်ခန့်ရှိပါပြီမညိုအိမ်တော်ကျနေပါပြီတရွာရဲသားကိုဖိန်မောင်နဲ့အိမ်တော်ကျခဲ့ခြင်းဖြစ်ပါတယ်မညိုတို့နေခဲ့တဲ့ရွာလေးကမြဝကျွန်းပေါ်အရက်ရှိစမ်းမြိုင်ဆိုတဲ့ရွာကလေးဖြစ်ပါတယ်မြမပြီကိုဂျပန်များပြန်ဝင်လာချိန်မှာမညိုဟာတားအမွာလေးနှစ်ယောက်ကိုငွေးခဲ့ပါတယ်ဂျပန်နဲ့အင်္ဂလိပ်တူဦးတူတိုက်ခိုက်နေတဲ့ကာလဖြစ်ရာကာလပြည့်ကြီးလို့စေအတွင်းမှာဒတိုင်းပြည်လုံးမငြိမ်မသက်ဖြစ်ခဲ့ရပါတယ်မြို့အရက်ကလူတွေလည်းတောအရက်ကိုရှောင်တိန်လာခဲ့ကြပါတယ်ကျွဲနှကောင်လို့ခေါ်တဲ့လေရင်မဲမဲကြီးနှစ်ဆင်းကလည်းမြပါပြီးအနှံ့ပြန်ဝဲပြီးနေရာအနှံ့ကိုဘုံများချပြစ်ခတ်နေကြပါတယ်လူများဟာလည်းဆင်းရဲမွဲတွေကကြီးလန့်စားစားဖြစ်နေကြတဲ့အချိန်တနေ့မှာစမ်းမြန်ရွာကလေးပေါ်ကိုကျွဲနှကောင်ပြန်ဝဲလာပြီးလှုပ်လှုပ်ရွာရွာမြင်သမျှပြစ်ခတ်သွားခဲ့ရမှာမညိုယောက်ျားကိုဖေမောင်ဟာစက်တနတ်မှန်ပြီးတေဆုံးခဲ့ရပါတယ်မညိုဟာမွေးစားကလေးအမွှာကိုပိုက်ပြီးကြံရစ်ခဲ့ရပါတယ်ကာလပြည့်ကြီးမှာရွာမှာမညိုတယောက်တည်းမနေရဲတော့ပါဘူးဂျပန်စစ်သားတွေရွာထဲဝင်လာတဲ့အခါမျိုးမှာမိမမြင်မာကအပြိုအိုမရှောင်စော်ကားသွားတတ်ကြတာကိုကြောက်ဘူးမြင်ဘူးထားလို့အထိန်အုံမရှိပဲတယောက်တည်းမနေရဲပါဘူးလာသားကလေးနှစ်ယောက်နဲ့တယောက်တည်းလည်းရှာမစားရပါဘူးကလေးနှစ်ယောက်ဟာလည်းကာလပြည့်ကြီးမှာငွေဖွာလာရလို့အပြည့်အဝဂယုစိတ်မခံရပဲထိုအချိန်ကကလေးနှစ်ယောက်လုံးကိုမှဝဲတွေဆွဲနေပါတယ်မညိုစမ်းမြန်ရွာမှာဆက်နေလို့မဖြစ်တော့ပါဘူးငားမိုင်ကဝေးတဲ့ပေါအူးရွာကအမဖြစ်သူထံမှသွားနေမယ်လို့စိတ်ကူးပြီးရှိသမျှအဝတ်စားလေးတွေကိုလွယ်အိတ်ဆုပ်ကလေးထဲထည့်၍ကလေးနှစ်ယောက်ကိုတစ်ဖက်စီပို့ရင်းကတော်လန်ခရီးအတိုင်းထွက်လာခဲ့ပါတယ်လမ်းမှာကျွဲနှကောင်ကိုရှောင်ရင်းတင်းရင်းလမ်းမှသွားခဲ့ပါတယ်ပေါဦးရွာကိုတော်တော်နဲ့မရောက်နိုင်ဖြစ်နေရပါတယ်ပါလာတဲ့ရေဘူးတဲကရေကလည်းကုန်ပြီးလမ်းမှာရေလည်းရှာမတွေ့ကလေးနှစ်ယောက်ကိုလည်းနှုတ်တက်ရပါသေးတယ်မညိုဟာအာရင်ကုန်ခန်းပြီးလဲကြတော့မလို့ဖြစ်နေပါပြီအာတင်းပြီးပေါဦးရွာရှိရာကိုဆက်လျှောက်လာခဲ့ပါတယ်ကလေးနှစ်ယောက်ကလည်းနှုတ်စာလို့ငိုနေပါပြီလမ်းခီးချမ်းမှာအစာမစားရရေပြင်မတောက်ရတဲ့အတွက်မညိုနှုတ်မထွက်နိုင်တော့ပါဘူးကို
ကိုလဲပူလာပြီးဖျားကျင်တလိုလိုဖြစ်လာပါတယ်။မညိုကဖြစ်လို့ရဖြစ်စီတော့အရေးကောင်းကောင်းတစ်ပင်ရိတ်အောင်မှလှဲအိမ်နေလိုက်တော့မယ်လို့စိတ်ကူးမိပါတယ်။အိမ်နေရင်ကပဲအသက်ထွက်ရင်ထွက်သွားပါစေတော့မတတ်နိုင်လို့တွေးမိပါတယ်။ထို့စဉ်ရှေ့တူယူကချူတန်တလွင်လွင်နဲ့နွားလဲတစည်းမောင်းလာတဲ့အံကိုကြားလိုက်ရပါတယ်။ဂျပန်စစ်သားတွေဖြစ်နေမှာဆိုလို့ခြုံပိုးတစ်ခုတည်းဝင်ပုန်းနေလိုက်ရပါတယ်။ဒါပေမဲ့ကလေးနှစ်ယောက်နှုတ်ဆာဆာနဲ့အာကောင်ချစ်အောင်ငိုနေတာကြောင့်မတ်ညိုရဲ့ပုံအောင်မှုဟာအရာမထင်လိုက်ပါဘူး။လဲကခြုံပုတ်အနီးမှာရပ်သွားပြီးကလေးငိုတန်ထွက်ပေါ်လာတဲ့ခြုံပုတ်ထဲကိုငုံကြည့်ပြီးစုံစမ်းပါတယ်။မတ်ညိုကိုတွေ့သွားပါတော့တယ်။သို့တော့မတ်ညိုကံကောင်းပါတယ်။လဲပေါ်မှာပါလာတဲ့လူတွေဟာသူတော်ကောင်းတွေဖြစ်နေပါတယ်။လင်မယားတစ်စုံတည်းနဲ့အဖွားကြီးတစ်ယောက်သူတို့ဟာစီပီးဒုက္ခတွေတွေဖြစ်ပါတယ်အတိမိတ်ဆွေတွေရှိတဲ့ခန်းတော်ရွာကိုတင်းချောင်မှုရံုံမြို့ကထွက်ခွာလာသူတွေဖြစ်ကြောင်းသိရပါတယ်ထိုလူတွေကမတ်ညိုကိုအချိုးအချောင်းမေးရာမတ်ညိုကပေါဦးရွာကိုသွားမယ်အကြောင်းပြောပြလိုက်ပါတယ်လေသမားကပေါဦးရွာဟာတောင်ဘက်မှာရှိတဲ့အကြောင်းမတ်ညိုလမ်းလွဲနေပြီဖြစ်ကြောင်းရှင်းပြပါတယ်ကျုပ်လိုက်ပို့ရမယ်ခန်းတော်ရွာသွားတဲ့လမ်းမှာပဲဒီကညမှာသွားမယ်ပေါဦးရွာရှိတယ်ဒါဆိုရင်သူ့ကိုလမ်းကြုံတင်ခေါ်ခဲ့လိုက်ပါကွယ်လှဲပေါ်မှာပါလာတဲ့အမျိုးသမီးကလေးကသဘောကောင်းစွာမတ်ညိုကိုလှဲနဲ့တင်ခေါ်ခဲ့ပါတယ်လှဲပေါ်မှာမတ်ညိုအကြောင်းကိုမေးရာမတ်ညိုကလင်းသေးသွားလို့အမမိသားစုထံမှခိုလုံဖို့အတွက်ထွက်လာခဲ့ကြောင်းပြောပြလိုက်ပါတယ်အမျိုးသမီးလေးကမတ်ညိုထံကလေးတစ်ယောက်ကိုဖွေချီပေးထားပါတယ်အဖွားကြီးကကလေးနှစ်ယောက်ကိုသူတို့မှပါလာတဲ့နှုတ်စီကိုရည်အေးနဲ့ပဲဖြောပြီးတိုက်လိုက်ပါတယ်။ကလေးနှစ်ယောက်နှိုးဝပြီးငြိမ်သက်စွာအိပ်ပျော်သွားကြပါပြီ။မတ်ညိုကကလေးတစ်ယောက်အမျိုးသမီးလေးကကလေးတစ်ယောက်ကိုဖွေချီးပြီးခရီးဆက်ခဲ့ကြရာပေါ့ဦးရွာဝင်လန်းခွဲသို့ရောက်လာခဲ့ပါတယ်။ဟောပေါ့ဦးကိုရောက်ပြီးကျမဆင်းတော့မယ်။မတ်ညိုကလဲပေါ်ကဆင်းလိုက်ပါတယ်။လဲအောင်ရောက်မှအမျိုးသမီးလေးဖွေချီထားတဲ့သားတစ်ယောက်ကိုလက်တစ်ဖက်နဲ့လှမ်းတောင်းလိုက်ပါတယ်။အမျိုးသမီးလေးကကလေးကိုပွေပြီးမတ်ညိုကိုစိုက်ကြည့်နေပါတယ်။ကျမလာတဲ့ရွာရောက်ပြီးဒါပေါဦးရွာပဲ။အမျိုးသမီးလေးကနှကန်းတရွာရွာလှုပ်ပြီးစကားကိုအာယူပြောလိုက်ပါတယ်။ရှင်ကျမကိုစိတ်မဆိုးပါနဲ့နော်။ဒီကလေးကျမကိုပေးခဲ့ပါလားဟင်။ဘာ?ရှင်မှာကလေးနှစ်ယောက်ဖြစ်နေတယ်။စစ်အတွင်းမှာကလေးနှစ်ယောက်တာဝန်ကိုရှင်ယူနိုင်မှမလား။ခုပဲကလေးနှစ်ယောက်စလုံးဝဲရီပေါက်နေကြပြီ။ကျမတို့လင်မယားကသားသမီးမထွန်းကားလို့ပါဒီတယောက်ကိုကျမတာဝန်ယူရစီလားရှင်။အိုးနည်းနည်းလေးမောင်ကျမတို့ဒီကလေးကိုမွေးစားရင်ကောင်းနေမဟုတ်လား။နင်မရောဘလို့သဘောရရလဲ။ကောင်းတာပေါ့ခင်။ကောင်းတာပေါ့အေး။ဟေ့မင်းကလေးမင်းစိတ်ကူးမလွဲနဲ့ကွယ်။ညီကလေးကိုငါတို့နဲ့ထည့်လိုက်ရင်ကလေးချမ်းချမ်းသာသာနေရမယ်။အိုးအေးကလေးကိုညီပြန်လို့ချင်းလဲငါတို့ထန်းတော်ရွာမှာရှိနေမှာပဲ။ညီပြန်လာခေါ်လို့ရတာပဲ။ခုတော့ညီလေးကတိလာတယ်အေးတယောက်ကိုငါတို့နဲ့ထည့်လိုက်ပါကလေးအတွက်တော့စိတ်ချလက်ချရှိပါ၏မညိုလည်းကြုံတွေ့နေရတဲ့လက်တွေ့အခြေအနေအရမငင်းတာတော့ပါဘူးအဖွားကြီးပြောသလိုထန်းတော်ရွာကိုအချိန်မရွေးသွားခေါ်လို့ရတယ်လို့လည်းတွေ့မိပါတယ်သူတို့ကလည်းမညိုထန်းအဖေကိုတောင်းမဆောင်တော့ပါဘူးဒါဖြင့်ကျမတို့သွားတော့မယ်နော်မောင်းမောင်းကိုရင်လဲကိုထန်းတော်ရွာအရောက်မောင်းပြီတော့မညိုဟာအဝိယဝင်ထိတ်မှရက်ရင်ဖုံလုံးများကြမှာတစတစပြောက်ွယ်သွားတဲ့လှဲလေးကိုကြည့်ပြီးကြံရစ်ခဲ့ပါတယ်။မတ်ညိုမျက်လုံးထဲမှာတော့ညက်ရည်များစီးကြလျက်အဲ့ဒါပါပဲအေးသူတို့နာမည်လဲငါမမေးလိုက်မိဘူး။ငါနာမည်လဲသူတို့မေးမသွားကြဘူး။နောက်လဲပြန်မတွေ့တော့ပါဘူး။စစ်ပြီးလို့ထန်းတော့မှငါသွားစုံစမ်းတော့ရန်ကုန်ပြန်သွားကြပြီတဲ့။ငါလဲကလေးကိုသူများပြစ်ပစ်တယ်ဆိုတာသိရင်ငါကဲ့ရဲ့မဆိုလို့ငါအမကိုကလေးအမွာမွေးခဲ့ကြောင်းမပြောခဲ့ဘူး။ကြာမောင်တယောက်ပဲမွေးခဲ့တဲ့အောင်ထိန်ချန်ထားခဲ့တယ်။ကြာမောင်ကြီးလာတော့လဲဒီအကြောင်းကိုမပြောခဲ့ဘူး။ငါသားကငါ့ကိုအပြစ်တင်နေမှာဆိုလို့ပဲဒီအကြောင်းတွေငါတသက်လုံးမျိုးသိထားခဲ့တာပါ။အဖွားကိုတော်ညိုကတည်ငြိမ်စွာပဲလုံးနေတဲ့နှစ်ပေါင်း90ကျော်ကအကြောင်းတွေကိုပြန်လဲပြောပြလိုက်ပါတယ်။
အကြောင်းစုံကိုပြောပြီးမှပဲအလောင်းနှလောင်းကိုလက်တစ်ဖက်စီနဲ့စုပ်ကင်လိုက်ပြီးတော့ဩခုတော့ပျောက်နေတဲ့ငါသားလေးကိုပြန်တွေ့ရပြီတွေ့တော့လဲမိမအသက်မရှိတော့ပါလားငါသားရဲ့ငါသားရုပ်ရည်လေးကိုမှအမိမမမြင်နိုင်တော့ပါလားအဖြစ်ဆိုးလာကြီးကွယ်အမိကိုခွင့်လွတ်ပါတော့ခွင့်လွတ်ပါတော့ငါသားတို့ရဲ့အဖွားကအလောင်းနှလောင်းကိုစုပ်ကင်ပြီးရှိုက်ကြီးတငင်ငိုချလိုက်ပါတော့တယ်အလောင်းများကိုတလောင်းအားဥကြော်သာတန်းအဖြစ်တလောင်းကိုဥကြမောင်အဖြစ်ထိုမြို့မှာပဲကိုသွင်းတကြိုလိုက်ကြပါတယ်မိသူကမိသူဖြစ်ကြောင်းမခွဲခြားနိုင်တော့ပါဘူးဒေါ်ညိုပြောပြတဲ့ဖြစ်ကိုမူတည်ပြီးဥကြော်သာတန်းဟာဂျပန်ခေတ်တုန်းကရန်ကုန်ကလူတွေကိုဒေါ်ညိုပေးလိုက်တဲ့ကလေးဖြစ်နိုင်ကြောင်းယုံကြည်လိုက်ရပါတယ်အထောက်အထားတစုံတရာတော့မရနိုင်တော့ပါဘူးရင်းဖြစ်ရမှာအမွားညီကိုနှစ်ဦးပါကံကြမာကညံလေစုံစည်းအောင်ဖန်တီးပေးခဲ့ကြောင်းတွေ့ရပါတယ်ဥကြမောင်နေထိုင်တဲ့ကန်းညိုရွာကလေးကိုဥကြော်စွာတန်းလာရောက်ခဲ့ပါတယ်အကယ်၍လမ်းမှာမုန်တိုင်းမမိခဲ့ပဲကန်းညိုရွာကိုဥကြော်စွာတန်းရောက်ရှိခဲ့ပါကရုတ်ချင်းခွဲမရအောင်တူတဲ့အမွားညီကိုနှစ်ယောက်တို့စုံစည်းနိုင်ကြမှာဖြစ်ပါတယ်ရုတ်ချင်းချွတ်ဆွတ်တူပုံကိုအပြေရှာရင်းမတည်သေးတဲ့အမေအရင်ဒေါ်ညုံနဲ့စုံစည်းပြီးအဖြစ်မှန်ကိုဖော်ထုတ်နိုင်ပါလိမ့်မယ်ပျော်စရာကောင်းတဲ့ဇက်သိန်းငန်းတစ်ခုဖြစ်လာနိုင်ပါတယ်အခုတော့အမွားညီကိုနှစ်ဦးကိုတေဆုံးပြီးအလောင်းဘဝရောက်မှာပဲတူရှင်တွဲပြီးမြင်တွေ့ခွင့်ရလိုက်ပါတော့တယ်ကာယကံရှင်နှစ်ဦးဖြစ်တဲ့ဦးကျော်စွာတန်းနဲ့ဦးကြမောင်တို့ကတော့ဒီအဖြစ်တွေကိုသိနိုင်တော့မှာမဟုတ်ပါဘူးလူလောကမှာနှစ်ပေါင်း50ကျော်နေထိုင်သွားခဲ့တဲ့အချိန်သူတို့မှာအမွားညီအကိုအရင်ရှိခဲ့ကြောင်းကိုတိမတော်ခဲ့ကြပါဘူး